ဒီတော့ဒီအသင်ရရလဲဘာလို့ဒီလိုဒီစလာစလာအဲ့တော့ငါမြန်မာပြည်ဖြစ်စခါတော့ဘာလို့ကစားရလဲဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အမှန်တမ်းရရတော့ဒီလိုမြကြရယ်ကစားမရရလို့ခြေစစ်တမရယ်ကျွန်တော်အပင်းနေရဲ့အပင်းနေရဲ့ကျွန်တော်ရန်ရဲ့ဖန်နေရောကျွန်တော်မြန်မာနဲ့မြန်မာနဲ့ကျွန်တော်အပင်းနေရဲ့မြန်မာဖန်နေရောအားလုံးခြေစစ်တမရယ်